စကိုင်းတိုင်းဒေသကြီးအစိုးရအဖွဲ့မှနောက်ထပ်ဝန်ကြီးဌာနတစ်ခုတိုးချဲ့ဖွဲ့စည်းမယ်ဆိုတဲ့သတင်းတွေထွက်ပေါ်နေပြီမဲ့တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်တွေကတော့ပါတီအနေနဲ့ရောလွှတ်တော်အနေနဲ့ပါတိုင်းမင်းကြီးနိုင်နာမရှိသေးဘူးလို့ကိုယ်စားလှယ်တွေကပြောဆိုလိုက်ပါတယ်။အောင်ကိုလက်သတင်းပေးပို့ထားပါတယ်ရှင်။ စကိုင်းတိုင်းဒေသကြီးအစိုးရအဖွဲ့မှာဝန်ကြီးဌာနရှိခုအစိုးရအဖွဲ့ဝန်ဆောင်ဦးနဲ့ပေါ်စည်းဆောင်ရွက်လာတာတုံးနှစ်ကျော်တက်တန်းကိုရောက်ရှိလာပါပြီ။ကျန်တဲ့တက်တန်းအတွင်းဝန်ကြီးဦးကသာမုံတာဝန်ယူနေတဲ့စိုင်းဝေးတရားစတာတဘာဝပတ်ဝန်ကျင်ကိုစိုင်းဝေးဆယ်ဌာနနဲ့တရားစတာနဲ့တဘာဝပတ်ဝန်ကျင်ဆိုပြီးတသက်စီဖွဲ့စည်းမယ်ဆိုတဲ့သတင်းတွေထွက်ပေါ်နေတာပါ။ဒါ
ဒီဘေးတာတွေရှိနေပြီလားဆွေးနွေးနေနိုင်တာတွေရှိနေပြီလားပြောပြပေးပါဦးအဲ့ဒါတော့ပါမယ်ဆိုလို့ရှိရင်မန်ကြာထားတာရှိတယ်ဒါဆိုရင်ဆိုရင်သူ့ရဲ့ဘာသာရက်နေတယ်ဆယ်ညောင်းဘာသာရက်နေတယ်ညံညာလုပ်ချက်ဒါပေမဲ့သူမပိုင်နိုင်တဲ့ဘာသာရက်တွေရှိတယ်ဒီရံမြင်ရပတ်သက်တာဒါဒီမှာဆိုရင်သူဝင်ပြီးစေတယ်ဆိုတော့ဒါလေးကြားရတဲ့အမတို့အနေနဲ့တော့ကျဆိုပါတယ် ဒီဘေးတာတွေရှိနေပြီလားဆွေးနွေးနေနိုင်တာတွေရှိနေပြီလားပြောပြပေးပါဦးအဲ့ဒါတော့ပါမှာမရှိဘူးမရှိသေးပါဘူးဒါကိုကြားနေတာပဲရှိတယ်တကယ်ဒီဘေးတာတွေဘာတွေဆက်မရှိသေးပါဘူးဝန်ကြီးချုပ်ကတော့တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်တွေကအမျိုးသမီးနှစ်ဦးအမျိုးသားသုံးဦးရဲ့အမိစင်းကိုသမ္မတထံတင်ပြထားတယ်လို့သတင်းတွေထွက်ပေါ်နေပေမဲ့ဒီကိစ္စအပေါ်မှာတော့ဝန်ကြီးချုပ်ကမေးမြန်းပေ
งานกูรอจนเราเลยไม่ได้ยาวอู้ถ้าตัวกันในวิโรมาเตียนไอเดียวันนี้เราที่อยากกูจะมาในรีวิววิโรชินแล้วเราก็ในวิโรมาถ้าเซบิโรมาเป็นในรีวิวมาพิบาร์เลยกูจะเราเลือกสิ่งใดที่ตาอีมาเราสู้ว่าพวกวันนี้ดีเจ้าชินามัยบอลีอายาชินามุเนบาร์เลยถ้าจะเราเลือกในบุ้มเลนเลนเป็นเจ้าพี่อะไรวะสุยาตันงานนี้ทำเสร็จแล้วตอนนี้จอดาเจนอร์ทำเสร็จไปเมื่อครูที่ตัวเชื่อรับยินชิบอร์เลยกู้ดเลลี่เนี่ยลูด้าเลยรับไปบ้านลูตินเลยลูเลยกู้ดเลยตัวก็เปลี่ยวสุดท้าวเลยน้องจ้าเลยลูสูบิสูดอนยาเลยเว้ถ้าที่ตัวเชื่อรับไม่สูนะบูบีโร่ดาวซีลามะบูบีโร่เอไอรีพิชลามะบ่เนาะบูบีโร่เอไอรีพิชลามะบีโร่น้องคู่อ่ะตอนนี้ตายลุดโตเดมาเลยถ้าลูนายกายนายเนี่ยนะชิบอร์เลยลุดโตกู้ดเลลี่เลยมีอะไรสิบาร์เลยอ๋อไอ้ลูลูรีเนี่ยลูไลลูสิเอไอพี่อันบีโร่ตาวลามะจารย์บอลอนเตนပြောတယ်လို့မျိုးလို့မဟုတ်နော်လူစားလဲပြီးတော့ကစားတာတို့အစားထုတ်ပြီးတော့ကစားတာတို့ဒါမျိုးလုပ်လို့ရှိရင်လေအချိန်ကတော့မိပါသေးတယ်ခုလိုဝင်းကြီးဌာနအစ်တိုးချက်တာပြင်ဝင်းကြီးအချို့ကစားထုတ်ပြောင်းလဲလာတွေပါလုပ်နိုင်မယ်ဆိုရင်တော့ကျန်တဲ့တန်တန်းအတွင်းမှာလက်ရှိဝင်းကြီးတွေလည်းတာဝန်ပေါ်ပြီးဌာနဆိုင်ရာတွေကိုနိုင်နိုင်နှင်းနှင်းကင်တွဲလာနိုင်တာဒေသဖွံ့ဖြိုးရေးတွေကိုလည်းတိတိမကလှုပ်ဆောင်နိုင်မယ်လို့ပြောဆိုနေကြပါတယ်ကျွန်တော်အောင်ကိုလက်ပါ